Hello， 小薇来了，给你们看一下新货。它这的话就是我们今天才做出来的，今天不是做出来，今天才拿出来的啊。就是前几天在做的这些，它这的话就是天然的蓝宝石，很好看哦。你们看，每颗都是火彩很好的一个料子，每颗都是好好看这种。还有这些小小的那种白色，就是钻石哦，小小的钻石，每颗都是真钻石。然后呢，它这是用黄金做的，这些都是用黄金做的，很好看的哦，家人们你看一下。这种火彩也是挺强的，通通看也挺强的，它不是那种发灰发黑的哦，不是那种发灰发黑，看到没有？很好看的哦，然后价格也是性价比高的啊。如果想仔细更了解的话，可以私信了哦。谢谢大家。Hello， အားလုံးမင်္ဂလာပါရှင်။အားလုံးမင်္ဂလာပါရှင်။ဒါလေးကကျတော့နီလာလေးပေါ့နော်။ဘေးကလေးရမ်းလာနော်။ဒါလေးဆိုလို့ရှိရင်ငွေထည်လေးနဲ့လောက်ထားရွှေထည်လေးနဲ့လောက်ထားပါရှင်ငွေထည်ကြောင့်ဖြစ်ကုန်ပြီ။ရွှေထည်လေးနဲ့လောက်ထားတာပြီးရင်အရေးထက်လေးပေါ့နော်။ကြောက်တဲ့ကုံလုံးကလည်းအရေးထက်လေးနဲ့စီစဉ်ပေးထားပါရှင်။ပြီးကြလို့ရှိရင်ဒါလေးကဘယ်လိုပြောမလဲ။ဒီရဲ့တေးသေးလေးထိုင်းမွန်းလေးတွေကလည်းအစိပ်ပေါ့နော်။ရမ်းလာနော်။ဒါလေးဆိုလို့ရှိရင်ရွှေထည်လေးနဲ့လောက်ထားပါ။ရမ်းလာရဒါလေးဆိုလို့ရှိရင်ဈေးလေးတိချင်နေဆိုလို့ရှိရင်တော့စီဗီမှာလာခဲ့ပြီပေါ့နော်ဒါလေးရမ်းလာပါပဲရှင့်